皆さんこんにちは。알로하입니다. 오도리 일본어学校からようこそ。오도리 Japanese language school မှာကြိုဆိုပါရစေ。はい、今日のテーマは第16課の文法ですね。ဒီတော့မဲ့ lesson လေးကတော့ lesson 16ရဲ့ grammar လေးကိုတော့မှာဖြစ်ပါတယ်။ Minna の日本語မှာပါတယ်။第16課ရဲ့ ratio A လေးပဲဖြစ်ပါတယ်။はい、じゃあ皆さん始めましょうね。さらちゃいは。第16課文法1番。明日神戸へ映画館行ってテレビ見ため映画を映画館見てテレビ見ため買い物します。テレビと話れの明日神戸へ行って映画を見て買い物します。မနေ့ပြန်နဲ့神戸ကိုသွားပြီးတော့ရုပ်ရှင်ကြည့်ပြီးတော့ဈေးဝယ်မယ်တဲ့။ဟုတ်ပြီနော်။အဲ့တော့ तू က神戸ကိုအရင်သွားမယ်။神戸ရောက်ပြီဆိုရင်မလုပ်မှာလဲရုပ်ရှင်ကြည့်မှာ။ရုပ်ရှင်ကြည့်ပြီးတော့မှဈေးဝယ်မှာ။အဲ့တော့အစင်လိုက်လုပ်မှာ။ဈေးဝယ်ပြီးမှရုပ်ရှင်ကြည့်မှာမဟုတ်ဘူးနော်ရုပ်ရှင်ကြည့်ပြီးတော့မှဈေးဝယ်မှာသူပြောရင်ပြောတဲ့အတိုင်းအစင်လိုက်လုပ်တဲ့အကြောင်းအရာကိုရေးထားတာပါအဲ့တော့ဒီ sentence တွေကအစင် like planning ပေါ့နော်သူ့ရဲ့အစင် like လုပ်တဲ့အကြောင်းအရာတွေကိုရေးတဲ့ခါကျရင်တဲ့နောက်က verb နဲ့အဆုံးသတ်ပါတယ်ဟုတ်နော်အဲ့တော့ပြီးတော့နောက်က verb ကိုလုပ်တယ်ဆိုတဲ့အဓိပ္ပာယ်နဲ့သုံးတယ်အဲ့တော့အစင် like ဖြစ်တဲ့အကြောင်းအရာတွေကိုသုံးပါတယ်ဟိုက်じゃあ次ですよ昨日の晩昨日のလေးဝယ်မယ်晩本を俺は読んで CD を聞いて寝ました。昨日の晩မနေ့ည本を読んでစာအုပ်ကိုဖတ်ပြီးတော့ CD を聞いて CD နားထောင်ပြီးတော့寝ましたအိပ်ခဲ့ပါတယ်တဲ့။အဲ့တော့မနေ့ညအစင်းလိုက်လုပ်တဲ့အကြောင်းအရာလေးပြောတာနော်။စာအုပ်အရင်ဖတ်မှာနော်။စာအုပ်ကိုအရင်ဖတ်မယ်ပြီးတော့မလုပ်မှာလဲ CD နားထောင်မယ် CD နားထောင်ပြီးတော့မလုပ်မှာလဲအိပ်ခဲ့တာ။ညမှာနော်အဲ့တော့ CD နားထောင်ပြီးမှစာအုပ်ဖတ်တာမဟုတ်နော်။စာအုပ်ဖတ်ပြီးတော့မှ CD နားထောင်တာ။အဲ့တော့သူ့ရဲ့အကြောင်းအရာတွေကရှေ့နောက်ပြောင်းပြန်ဖြစ်လို့မရဘူးအစင်လိုက်ဖြစ်မှာကိုကြာမှာပါအဲ့တော့တဲ့ pattern လေးသုံးပါဆိုရင်အစင်လိုက်လုပ်တဲ့အကြောင်းအရာတွေပြောတဲ့အခါမှာသုံးပါတယ်はいじゃあ次ですよ日曜日10時頃လေးဝိုင်းမယ်日曜日10時頃起きて散歩して食事しますအဲ့တော့日曜日10時頃ဆိုတော့頃က about လောက်ခံဆိုတဲ့အဓိပ္ပာယ်ပါအဲ့တော့日曜日10時頃ဆိုတော့ Sunday 10နာရီလောက်起きてအိယာထားပြီးတော့散歩してလမ်းလျှောက်ပြီးတော့食事しますထမင်းစားပါတယ်တဲ့အဲ့တော့သူကအစင်လိုက်လုံးမှာနော်10နာရီလောက်မှာဘာလို့မှလဲအိယာထားမယ်အိယာထားပြီးတော့မှလမ်းလျှောက်မယ်လမ်းလျှောက်ပြီးတော့မှစားမှာဟုတ်ပြီနော်အဲ့တော့အိယာမထားဘဲနဲ့လေလမ်းလျှောက်လို့မရဘူးရမှာနော်အဲ့ကြအဲ့တော့သူကအစင်လိုက်လုပ်တဲ့အကြောင်းအရာနဲ့ဂျွန်ဂျွန်နီနားလို့ခေါ်တော့ sky mask နဲ့အဲ့တော့အစင်လိုက်ဖြစ်တဲ့အကြောင်းအရာတွေကိုစာစီပေါ်သုံးတဲ့ခါကျရင် verb တဲ့ pattern လေးနဲ့သုံးပြီးတော့နောက်မှာအဆုံးသတ် verb လေးနဲ့ဆုံးသတ်ပါတယ်ရမှာနော်はいじゃあ次ですよはい2番ねお家へ帰ってからエリワイメ帰ってからってからに見ため晩ご飯をオリワイメ食べますお家へ帰ってから晩ご飯を食べますအဲ့တော့တဲ့ခါလာပတန်လေးရကြတော့အဲ့ရှိရ verb ကိုလုပ်ပြီးတဲ့နောက်မှာလုပ်ပြီးတဲ့အခါမှာနောက်ကဟာကိုလုပ်တယ်ဆိုတဲ့အကြောင်းအရာသုံးတာရမယ်နော်အဲ့တော့အရှိရအကြောင်းအရာလုပ်ပြီးတော့နောက်ကအကြောင်းအရာလုပ်တယ်ဆိုရင်ဆိုပြီးတော့ verb တဲ့ခါလာပတန်လေးသုံးပါတယ်お家へ帰ってから晩ご飯を食べますအိမ်ကိုပြန်ရောက်ပြီးတဲ့အခါမှာညစာစားတယ်အိမ်ကိုပြန်လာပြီးတဲ့နောက်မှာညစာစားလာအိမ်ကိုပြန်မရောက်သေးဘဲနဲ့မစားဘူးရမယ်နော်じゃあ次ね電話をかけてからってလေးမြင်တာမယ်友達の乗りワイメ家へエリワイメ行きます電話をかけてから友達の家へ行きます電話をかけてからဆိုတော့ဖုန်းကိုဆက်ပြီးတဲ့မှာ友達の家へ行きますတကယ်ချင်းအိမ်ကိုသွားမယ်ဖုန်းဆက်ပြီးတဲ့အခါမှာတကယ်ချင်းအိမ်ကိုသွားမယ်ဘာလို့လဲတကယ်ချင်းနေအိမ်မှာရှိလားဆိုရင် confirm လုပ်လိုက်တာဟုတ်ပြီနော်အဲ့တော့တကယ်ချင်းအိမ်မှာရှိမှကိုကသွားလို့ရမှာအဲ့တော့တရားစီမသွားခင်ကိုကအရင်ဖုန်းဆက်ပြီး confirm လုပ်လို့လိုတယ်ဆိုတဲ့အဓိပ္ပာယ်လေးနော်အဲ့တော့ဖုန်းဆက်ပြီးမှသွားရတယ်ဆိုတဲ့အကြောင်းအရာဆိုရင်電話をかけてからဆိုတဲ့ပုံစံလေးနဲ့သုံးပါတယ်じゃあ次ですよ仕事がガリワイメ終わってから泳ぎに2リワイメ行きました仕事が終わってからဘာလို့အမပါရီကသုံးထားလဲနောက်မှာ終わりますဖြစ်တဲ့အတွက်ကြောင့်နော်ဟုတ်ပြီ仕事が終わってから泳ぎに行きましたအလုပ်ပြီးတဲ့အခါမှာဘာလုပ်ပါလဲရေကူးရန်သွားခဲ့တယ်အမှလည်းနောက်မှာလုပ်ရန်သွားတယ်ဆိုတော့အရှိရ verb ကို must ကိုဖြုတ်နိနောက်က verb နဲ့သွားတယ်ဟုတ်ပြီနော်အဲ့တော့泳ぎに行きましたအလုပ်ပြီးတဲ့နောက်မှာရေကူးရန်သွားခဲ့ပါတယ်ရှာမနော်အဲ့တော့တခုခုလုပ်ပြီးတဲ့နောက်မှာနောက်က phrase ကိုလုပ်တယ်ဆိုရင်တဲ့ခါလာပတန်လေးကိုသုံးရပါမယ်ရှာမနော်はいじゃあ3番ですね3番カイナさんはバディゲワリワイメ背がガリワイメ高いで背လေးမြင်တာမယ်高いလေးမြင်တာမယ်ဘေးသူရှိရဘာဒီကကာလီဘာလို့လဲ
အရေးချင်းနေအရေးသွေးတွေကိုဖော်ပြတဲ့အခါလည်းဖြစ်သလိုနောက်တစ်ခုက adjective တွေလည်းဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ရှေ့ကပါတကယ်ကာလီသုံးတယ်နော်ပြီးအရက်ကမြင့်တယ်ဆိုတဲ့အကြောင်းအရာသုံးတာနော်ဟုတ်ပြီခိုင်းနာဆန်ဝဆဲကတကိုက်တက်ခိုင်းနာဆန်ဒီအရက်ကမြင့်ပါတယ်တဲ့ဟောတော့သူ့အရေးသွေးအရေးချင်းလို့ပြောတဲ့အခါကျရင်စစီတော့ခိုင်းနာဆန်ဝခိုင်းနာဆန်ဒီသူ့ရဲ့ဘာလဲအရက်ကမြင့်တယ်ဆိုတဲ့အကြောင်းအရာသုံးတာကြမယ်နော်じゃあ次ですよခိုင်းနာဆန်ဝမဲက大きいですခိုင်းနာဆန်ဒီမျက်လုံးကကြီးပါတယ်တဲ့ခိုင်းနာဆန်ဝခါမိကမိကြီးခိုင်တက်ခိုင်းနာဆန်စပင်ကတူတယ်တဲ့ရမယ်နော်အဲ့တော့ကိုသူ့ရဲ့အရေးချင်းအရေးသွေးကိုဖော်ပြတဲ့အခါကျရင်စစီတော့ဒီပုံစံလေးနဲ့သုံးလို့ရတယ်じゃあ4番ですねအမှသတိထားပါနော်ပါတီကယ်ဝနဲ့သုံးတာနော်ခိုင်းနာဆန်ဝနဲ့သုံးတာခိုင်းနာဆန်တော့လို့မသုံးဘူးနော် view ဆိုင်မယ်နော်အဲ့ဟာလေးမှားတယ်လို့နော်じゃあ4番ねミラさんはပါတီကယ်ဝလေးဝိုင်းမယ်ဝါကခုတ်တဲ့လေးမြင်တာမယ်ကန်ကီဒက်စ်အဲ့တော့ EKO ရှိကိုကြတော့တက်ဖောင်ပြောင်းရင် E ကိုဖြုတ်ပါပါမလဲခုတ်တဲ့လေးပေါင်းပါမယ် E ကိုဖြုတ်ခုတ်တဲ့အဲ့တော့ဝါက E မှာ E ကိုဖြုတ်တော့ဝါကခုတ်တဲ့အဲ့တော့မီလာဆန်ဝါကခုတ်တဲ့ကန်ကီဒက်စ်မီလာဆန်ဒီငယ်ရွယ်ပြီးတော့ကျမ်းမာရေးအဲ့ပြီးတော့ဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ်เนาะအရှိက adjective တွေ verb တွေဖြစ်ပြီးတော့ဆိုတဲ့အကြောင်းရအဲ့တော့စကြည့်အောင်မီလာဆန်ဝါအတမကယောခုတ်တဲ့ကာလီဝိုင်းမယ်အတမကယောခုတ်တဲ့မြင်တာမယ် omoshiroi desuတော့မီလာဆန်ကအတမယောခုတ်တဲ့ဆိုတဲ့အဓိပ္ပာယ်က bright ဖြစ်တာကိုပြောတာညံကောင်းတာကိုပြောတာပေါ့နော်အဲ့တော့အတမယောလဲခေါင်းကောင်းတယ်ဆိုတော့ညံကောင်းတာပေါ့နော်အဲ့တော့မီလာဆန်ညံကောင်းပြီးတော့ bright ဖြစ်ပြီးတော့ omoshiroi desu စိတ်ဝင်စားစရာကောင်းနေတယ်じゃあ次ですねမီလာဆန်ကဟန်ဆာမှုတဲ့ဒီမှာတဲ့လေးကိုမြင်တာမယ်နာခေယောရှိကိုကြတော့တက်ဖောင်ပြောရင်တဲ့နဲ့သုံးပါမယ်ရှင်းဆက်ဆိုတဲ့အဲ့တော့မီလာဆန်ကဟန်ဆာမှုတဲ့ရှင်းဆက်ဆိုတဲ့အဲ့တော့မီလာဆန်ကချောမောပြီးတော့ကျင်တာတတ်တယ်တဲ့じゃあနာခေယောရှိနဲ့ဗာနဲ့တူတာလဲမဲရှိနဲ့တူတာနောင်းနဲ့တူတာအဲ့တော့နောင်းကိုလည်းတက်ဖောင်ပြောရင်တဲ့လို့သုံးပါတယ်မီလာဆန်ကဒီဂျူဟတ်ဆိုင်တဲ့ဒုတ်ရှင်းတဲ့အမှဒုတ်ရှင်းလို့ပဲဖပဲဒုခုရှင်းလို့ပဲဖပဲရတယ်နော်အဆင်ပြေတယ်နော်အဲ့တော့မီလာဆန်ကနီဂျူဟာဆိုင်တဲ့တုံရှင်းတဲ့ဆိုတော့မီလာဆန်28နှစ်ဖြစ်ပြီးတော့လူပြိုဖြစ်ပါတယ်တဲ့ရမယ်နော်အဲ့တော့အကြောင်းအရာလေးတို့ဖော်ပြတဲ့ခါကျရင်ဒီဟာဖြစ်ပြီးတော့နောက်ကဖြစ်ပြီးတော့ဖြစ်ပါတယ်ဆိုရင်စံစီတော့ verb ဆိုရင်လည်း verb တဲ့အစဉ်လိုက်ဖြစ်တဲ့ဟာမျိုး verb တဲ့ဆိုရင် verb အကြောင်းအရာသူ့ရဲ့ planning အစဉ်လိုက်ဖြစ်တဲ့ဟာမျိုးကိုသုံးတယ်ဒီမှာကျတော့အရေးချင်းတွေအရေးသွေးတွေဖော်ပြတဲ့ခါကျရင်တော့ ekeyoshi nakeyoshi meishi တဲ့နဲ့ပတ်တန်နဲ့သုံးပါတယ်じゃあ皆さんဆိုရင်今日はこうမှားတယ်ですねနားမလည်တဲ့ဟာလေးရှိရင် comment box တွေမှာရေးထားပြီးတော့မေးလို့ရပါတယ်ဟိုက်じゃあအဲ့တော့ဒီခန်းလေးတွေမှာတဲဖောင်လေးကိုအဓိကသုံးတာဖြစ်တဲ့အတွက်ကြောင့်မိမိကိုယ်တိုင်ကတဲဖောင်လေးကိုကျွမ်းကျွမ်းကျင်ကျင်နဲ့ပြောင်းတတ်ဖို့တော့လိုပါတယ်ရမယ်နော်ဟိုက်じゃあお疲れ様でしたまた会いましょうねバイバイ